ကိုကိုချစ်တဲ့သူရဲ့အနားမှာပဲအမြဲနေပါကိုကိုအမြဲတမ်းဂရုစိုက်ပေးတာကိုလိုချင်တဲ့အခါကိုကိုချစ်တဲ့သူရဲ့အနားမှာနေပါအရာရာတိုင်းထက်ကိုကိုဦးစားပေးတာကိုလိုချင်တဲ့အခါကိုကိုချစ်တဲ့သူရဲ့အနားမှာပဲနေပါကိုဘလောက်တန်မိုးရှိလဲလို့ကိုတန်မိုးကိုမြင်ချင်တဲ့အခါကိုကိုချစ်တဲ့သူရဲ့အနားမှာသာနေပါစိတ်လုံခြုံမှုနဲ့နှွေးထွေးမှုကိုလိုချင်တဲ့အခါကိုကိုချစ်တဲ့သူရဲ့အနားမှာနေပါဘဝမှာစိတ်ချမ်းသာခြင်းတဲ့အခါကိုကိုချစ်တဲ့သူရဲ့အနားမှာနေပါကိုကိုချစ်တဲ့သူကကိုရဲ့ဘဝကိုတောက်ပလာစေတယ်ကိုစိတ်ချမ်းသာဖို့နဲ့ကိုပျော်ရွှင်ဖို့အတွက်ဦးစားပေးတတ်တယ်ပြီးတော့ကိုကိုချစ်တဲ့သူကကိုတန်မိုးကိုနားလဲနိုင်တယ်ဒါပေမဲ့ကိုကိုမချစ်တဲ့လူတစ်ယောက်မှာတော့ကိုတန်မိုးကိုရှာလို့တောင်တွေ့မှာမဟုတ်ဘူးကိုအတွက်ဆိုတာသူ့အတွေ့ထဲမှာမရှိဘူးကိုပါပဲဖြစ်ဖြစ်သူ့အတွက်သိအရေးလဲမပါဘူးကိုကပဲကတ်တွယ်နေရမယ်နောက်ဆုံးကိုကပဲနာကျင်နေရမယ်